KNU တထုံခရိုင် DTBA ဝင်းသားရဲ့ကြေးရွာစာတင်ကျောင်းရှိ၌ရွာသားများလက်မခံတော့လဲအခြေချတပ်စခန်းဆက်ဆောက်သွားမည်ဟု DTBA မှခွဲထွက်ထားသူဘူဘီကဒေသခံတို့ကိုခေါ်ယူတွေ့ဆုံပြောဆိုခဲ့သည်ဒေသခံနဲ့တွေ့တော့ဒေသခံတွေကလက်မခံနိုင်ဘူးဒါပေမဲ့သူတို့ဘလို့ပြန်ပြောလဲဆိုရင်သူများလက်မခံခြင်းနဲ့နေရာဆိုရင်သူတို့ကနေကျင်လာပြီးတော့ပရိပခဖြစ်ပြီးသူများလာပြည်ရင်သူတို့ပြန်ပြစ်မယ်အဲ့လိုပြောတယ်ကျွန်တော်တို့မြင်တာကအကြမ်းဖက်မှုနီလန်းကိုသူတို့လိုချင်တာပဲဖြစ်မယ်လက်ရှိအချိန်တွင်အုံနှင့်စခန်းခိုင်မှာတိဆောက်ရန်အတွက်ရဝေးမှကရင်စကားမပြောတတ်သည့်အလုသမားများကိုခေါ်ယူကာစတင်ဆောက်လုပ်နေပြီးဖြစ်သလိုကျေးရွာတွေတွင်လည်းတက်ဆွဲနေထိုင်သည့်ခွဲထွက် DKBAR 30ခန့်ရှိကြောင်းဒေသခံထံမှသိရသည်လာရောက်တက်ဆွဲနေထိုင်သည့်အဆိုပါခွဲထွက် DKBA အဖွဲ့ဝင်များသည့်အကြမ်းဖက်မြန်မာစစ်ကောင်စီပြည်သူ့စစ်အဖွဲ့ဝင်များပါဝင်သလိုဦးဆောင်သူသည်ပြည်သူ့စစ်မှထွက်၍ DKBA ခွဲထွက်တပ်သို့ပြန်ပူးပေါင်းလာသည့်စောချစ်တန်းဆိုသူဖြစ်သည်ဟုသိရသည်ဗိုလ်ပြီးအဖွဲ့သည်အကြမ်းဖက်မြန်မာစစ်ကောင်စီနှင့်ပူးပေါင်းလုံဆောင်မှုများရှိသည်ဟုစစ်ရေးသတင်းရင်းမြစ်များကပြောဆိုထားသည်အဆိုပါဝင်းဒရယ်စာတင်ကျောင်းရှိ၌စက်တင်ဘာ16ရက်နေ့မှစ၍ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA မှခွဲထွက်ပြီးရခိုင်တိုးတက်သောဗုဒ္ဓဘာသာကရင်မျိုးသားတပ်မတော်အဖြစ်ယက်တည်နေသည့်ဗိုလ်ပြီးအဖွဲ့ဝင်များရောက်ရှိလာပြီးဒေသခံများကစာတင်ကျောင်းရှိတွင်ယခုလိုအခြေချတပ်စခန်းချခြင်းမသင့်တော်သည့်အတွက်မလိုလားတော့လဲဗိုလ်ပြီးကလက်မခံကြောင်းဒေသခံများဘက်ကပြောဆိုသည်အစည်းအဝေးတက်ရောက်သည့်ဒေသခံတဦးကဘူဘီကိုရိုင်းကဒီမှာစခန်းလာချတာဒေသခံတွေလက်မခံလဲနေမှာပဲလို့ခေါ်ပြောတယ်ပြီးတော့သူတို့စခန်းကအရှိအနောက်ကျယ်ဝန်းဘလောက်အထီယူမလဲအဲ့လိုတွေလာရှင်းပြတယ်သူပြောတာကအကြမ်းဖက်မြန်မာစစ်ကောင်စီတပ်တွေစခန်းလာချရင်လာလို့မရအောင်ကျေးရွာတွေကိုလက်နက်ကြီးမပစ်အောင်သူတို့လာနေတာဖြစ်တယ်လို့ပြောတယ်ကျေးရွာစာတင်ကျောင်းရှိ၌ယခုလိုတက်စခန်းလာရောက်တိဆောက်သည့်အတွက်ကျောင်းမတက်ရဲသည့်ကျောင်းသူကျောင်းသားများနှင့်ဆရာဆရာမများအနေဖြင့်ကျောင်းပြန်လဲတက်ရန်ဘူဘီဘက်ကပြောဆိုတော်လဲကျောင်းပြန်တက်သည့်ကလေးများနည်းသေးသည်ဟုဒေသခံထံမှသိရသည်ကျေးရွာအတွင်စာတင်ကျောင်းအနီးမှာဒီလိုတက်စခန်းလာဆောက်တာတော့မလိုချင်ဘူးဒါပေမဲ့သူတို့ကကျွန်တော်တို့ဒေသခံမလိုလားလဲဆောက်เสียရရှိရင်တော့ဆောက်ရမှာပဲအဲ့လိုဖြစ်တော့လက်မခံလဲဘာမှလုံးလုံးမမရဘူးပြီးတော့ចောင်းသားတွေကိုចောင်းပြန်တက်ခိုင်းတယ်ကျွန်တော်တို့ကြောက်တာကလူမဟုတ်ဘူးအဲ့ဒီတနက်တွေပဲဖြစ်တယ်ညီနိုင်ဆွေးနွေးမှုမရှိပဲ DKBA မှခွဲထွက်ထားသည့်ဗိုလ်ပြီးတပ်ဖွဲ့ကယခုလိုစခန်းဝင်းတိဆောက်ခြင်းသည်ပရိပခဖြစ်ရန်ဖန်တီးခြင်းဖြစ်သည့်အတွက် KNU နေဖြင့်လက်ခံပေး၍မရကြောင်းခရိုင်တွင်ပရိုဆောအေးနိုင်ကပြောဆိုသည်လာရှိုးမြို့ကိုအကြမ်းဖက်မြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေထဲမှာစက်တင်ဘာ24ရက်နေ့မနက်တနာရီခွဲနဲ့4နာရီဖြစ်စဉ်တွေမှာတော့အရက်သားတဦးတေဆုံးပြီး16ဦးထိခိုက်ဒဏ်ရာရရှိထားတာနှစ်ဖက်တိုက်ပွဲငြိမ်သက်နေတဲ့လာရှိုးမြို့ကိုအကြမ်းဖက်မြန်မာစစ်ကောင်စီရဲ့လေကြောင်းဘုံးကျဲတိုက်ခိုက်မှုတွေကြောင့်မြို့ပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာအတားအဆီးဖြစ်စေခဲ့တယ်လို့ကိုကန့်အဖွဲ့ကပြောပါတယ်။2029စစ်စင်ရေးဒုတိယပိုင်းမှာကိုကန့်အဖွဲ့တင်းယူထားတဲ့လာရှိုးမြို့ကိုအာနာသိန်းမင်းအောင်လိုင်းရဲ့အကြမ်းဖက်မြန်မာစစ်တပ်ကလေကြောင်းကနေမကြာခဏထိုးစစ်ဆင်မှုတွေပြုလုပ်ခဲ့တာအဲ့ဒီအတွက်ကြောင့်အရက်သားတွေအများပြားတည်ဆုံးခဲ့ပြီးစာတင်ကျောင်းနဲ့လူနေအိမ်လိုမျိုးအများပြည်သူပိုင်နေရာတွေနဲ့အဆောက်အဦများစွာပျက်စီးဆုံးရှုံးခဲ့ရတယ်လို့ကိုကန့်အဖွဲ့ကဆိုပါတယ်။ဒါအပြင်စက်တင်ဘာ25ရက်နေ့မနက်နှစ်နာရီကျော်မှအေဂျင့်တိတ်ဆိတ်နေတဲ့ညချမ်းကိုအကြမ်းဖက်မြန်မာအာဏာသိမ်းစစ်တပ်ရဲ့ဂျက်တိုက်လေယာဉ်တွေကဖျက်ဆီးခဲ့တယ်လို့ကိုကန့်အဖွဲ့ကသတင်းထုတ်ပြန်ပါတယ်။ပြည်သူတွေရဲ့နေထိုင်မှုဘဝတွေထိခိုက်ခဲ့ရပြီးတိုက်ပွဲပြီးကာလမှာလာရှိုးမြို့ပြန်လည်ထူထောင်ရေးလုပ်ငန်းတွေလည်းအတားအဆီးဖြစ်စေခဲ့တယ်လို့ကိုကန့်အဖွဲ့ကထုတ်ပြောလာတာ။တပတ်မှာလူခွင့်ရေးကိုနင်းချေတဲ့ရက်ဆက်ကြမ်းကြုတ်တဲ့အပြုအမူမျိုးဟာအကြမ်းဖက်မြန်မာစစ်ကောင်စီကိုသတိပေးထားပါတယ်။9မိနစ်ကြာတဲ့လေကြောင်းဘုံးကျဲတိုက်ခိုက်မှုမှာဤပညာထက်တန်းကြောင်းအနီးမှာပေါင်ချိန်များတဲ့ဘုံးလေးလုံးကိုဆက်တိုက်ကျဲချခဲ့တာဖြစ်ပါတယ်။ပောက်ကွဲမှုကြောင့်အထက်တန်းကျောင်းပြင်နဲ့အနီးနားရှိဖုံးတော်ကြီးကျောင်းနဲ့အများပြည်သူပိုင်အဆောက်အဦတွေဆိုးရွားစွာပျက်စီးခဲ့ဆိုပါတယ်။ထိုင်းနဲ့မြန်မာနှစ်နိုင်ငံအကြီးကကုံသွယ်မှုလမ်းကြောင်းတစ်ခုဖြစ်သောမြောက်ရီကော်ပိုရိတ်အာရှလမ်းမကိုအကြမ်းဖက်မြန်မာစစ်ကောင်စီတပ်နှင့်ကရင်မျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်ပူးပေါင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားနေသည့်အတွက်နှစ်နှစ်နီးပါးဖြတ်သန်းသွားလာခွင့်ပိတ်ထားခြင်းဖြစ်သည်။
ยาวรีก็เกรงอาชาลันไปต้องพิจารณาเป็นยังกี่ลันนักการเตะเพื่อมีสติมาในเสรียในด้วยก็ดูเลยในมีตเนียในด้วยส่งเสริมลันบันสตัวยิ่งกิจสายมีเปลี่ยนสุยานัยลูดบอสุนุกเกติหูสีเวดูป่าวเวนเตียวเคดูที่ไปยาชิดอุกาเปลี่ยดีสวาลันบันกูและชีรุ่งเกย์ยูเกย์มีดาลุมยาวีเตมรอนเนมหามิตรดูกาทิ้งโจทาบีแล้วต้องพิจารณาเป็นยังจะช่วยอาสุนยากา ลูลานีดีหูแต่เดียวทบอนีบีนาวยาคู่โลกยินลันนักการเตะมีด้วยส่งเสียงเปลี่ยวสู่สุนุกเกดีที่สีลาเกจิมพิตีทั่วไปสวาลันไม่เปลี่ยนพื้นยันทั้งกงเดจิมยานเน่กยินลันนักการเตะเพื่อมีนี่นายมูพิโลนีดีหูยาวริมิวกงเดอตายวันนี้เลยเจเจเปลี่ยนเปลี่ยนแต่เดียวทบอนีดีหูข้องข้าหลังจากกิซารีนี่นายมูสิบเยี่ยนเปลี่ยนพื้นเมจ่าทาร์เร แล้วเปลี่ยนพื้นบุเปล่ารามิวชีเร่เลจาร์เร่ทั่วไปยามานั่งเงินสัญญาทั้งแต่เมจิเน่แจ้งเพิ่มยามาสิกองซีอีกยินดีในวันจีโจอุโซมีอูรูปีเกดีสเตมาโกยันนีรุ่นแพนยูแจ้งเพิ่มยามาสิกองซีอยู่ในด้วยส่งเคบีนั่งเงินในเส้นกงตัวยีแล้วเปลี่ยนสตัวยีกิซายามยาซาดีกิซายามยากูเล่เทตุนสุนุกเกดีหูปีเน่แจ้งเพิ่มยามาสิกองซีกาแต่ยังทุกเปลี่ยนทารี คู่ที่แล้วไม่ง่ายไปทาร์เร่แต่ชาแลนด์รีก้ากงตัวยี่กิซ่าขี่ตัวลายกิซ่าตรงนี้เลยตรงนี้แล้วไม่ง่ายเลยแล้วเป็นสตัวยี่ไปสุนุยโรเปียวสุจาราชีเลยพูดไปบุตบอทามจ่าบุหูกี่ยันลันน่าการพูดคู่อีที่ไปกองสองตัวอุกาเปียวดีสเตมานี่เสรียกับพิโลเคดีกี่ยันลันน่าการจะพูดมีด้วยส่งเคมูด้วยเกี่ยวกี่ยันมีดาลุมยาวีเต็มรอเต็มหา เช่าเต็มหาคนดูมากองสองมียาดิโมกรีซีจูบิวเกย์เต็มรอที่ไปกองสองมียาเกย์เนจ้าส่งเด็กกองสองมียาเนี่ยยิ่งจะยี่กองสีที่ไปกองสองมียาป่าวเวนดีหูตียาดีนิวยอร์กสุยาปิดดูกาเวย์เต็มยาโกสุนุยลู่จางแจ้งเพิ่มยามาสกสะกันและนิวยอร์กสุยาปิดดูกาเวย์เต็มยาเนี่ยแต่ยินดาลันนักการเผยสีมียาอานั่งยี่สุนุยลู่จางกันและดีทุกเย็นเจ้าอาสเตมบาลาเนี่ยเช่าเย็นนี่ด้วยแจ้งเพิ่มยามาสกองสีมาทุกเย็นไล่ดี แจ้งเพิ่มยามาสกองสีมาทุกเย็นไล่ดีแจ้งเพิ่มยามาสกองสีอาแล้วนักการได้ใครนี่ดอแต่ยินดาแล้วนักการเผยสีมียาปิดดูกาเวย์เต็มยาในเนปีแล้วนักการนั้นเสียอาสุนุกะปาร์ตี้นั่งยี่แล้วจังเพลงละกองยุ่ยกับเวลแล้วจังเพลงละกองนั่งยี่เดียดานาอานั่งยี่นี่เพลงเพลงเสียงกันแล้วเพลงขวบาดีหูแจ้งเพิ่มยามาสกสะทุกเย็นจะดึงพบยาทารี แจ้งเพิ่มยามาสกองสองอีทุกเย็นจะดีแต่ยินดาแล้วนักการเผยสีมียาเนี่ยปิดดูกาเวย์เต็มยาอานั่นแหละชาขันจินพิจารณาในเงี้ยลีลาดูโชว์กาสุดีสกองสองกูรายในเงี้ยปิดดานาอานั่นเงี้ยนี่เพียเพียเสียงบามีหูซาดาเทตาดีซาโจอาแล้วไม่ยี่ทุกเกดอเลยนั่นทางนี่เสียงยุ่ยกับเวรินแจ้งขันยี่ปาร์ตี้ชงเกดีอัดด้วยแจ้งเพิ่มยามาสกจักกาอาณาติงเกดี